pianya de vreze vire kita yo mie haka kita yo mie haka dwi kaba ye ye ni ye ye ni ye ye ta ya de Abi Hoba, hoba. ตาวจีวาบีอะกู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 
Kenali. Kelihatan, kalau nani lah tak.
ဟုတ်တယ်ခြေတော်ခြေတော်ဒါပဲလေအနုပြဆွဲဆိုတာဒါပဲဟုတ်တယ်အေးပေါ့ကန့်နိုင်တော့ကပေါ့မကန့်နိုင်လို့ဦးနဲ့ပြောင်းကမယ်ဆိုတော့ဦးလည်းမကန့်နိုင်ဘူးဟုတ်တယ်ကိုယ်လည်းကိုကြမ်းမရင်းနဲ့အတို့ပညာသမားဆိုတာကဘလောက်နန်းတာယောဂပြပြသက်ကုန်ပေါ်မှာတေတေရအမေတေပြိုက်စမ်းဆွေဘလောက်သေးရဆွေတို့ကလည်းမလောက်လားဟာလားဗျာတို့ကလည်းတာတာတို့ကလည်းတာတာမင်းမင်းရဲ့ညာညာတည်တယ်လေးပြောညာတာလေးချာချာချွေးရနေချာတာမင်းရဲ့ညာညာဟုတ်တယ်ဗျာညညွတ်လားဗျာညညွတ်တယ်ဗျာကျူစားတယ်ဟုတ်တယ်ဟုတ်တယ်တကယ်လို့ကလေးနာမည်ရလားအခုဇေယတဝင်းရေသွားတော့ဟုတ်တယ်သာသမီတွေလည်းနေလန်းကလာကျူစားမစွတဲ့စိတ်ချတင်နေပေါ့မှန်လားဗျာကျူစားကြလေလားရွယ်သူလေးတွေကျေစလို့မင်းသမီးလေးနဲ့တွဲပြီးတော့ရွှေလက်ခုတ်တန်နေတယ်ကောင်းတယ်ဟာကောင်းတာပေါ့ကွာမင်းသမီးလေးတွေရွှေလက်ခုတ်တန်ဟေးဟေးဟေးလက်ခုတ်တန်လက်ခုတ်တန်ဘိုးလုံးကြည့်လေ
ုရှင်ဟုတ်တယ်ဗျာသူချင်းအမေထားဟုတ်ပြီဆလုံးမရှင်းနေတဲ့ကြည့်ကပါဟုတ်တယ်ကိုမိကပဲမယ်ဟုတ်တယ်ရရလားကလေးငါစိတ်တော့မကောင်းအစမရလားကိုချင်းတန်းပြီးထွက်လာဘုပြည်တယ်ဟုတ်လားဟမ်ဟုတ်တယ်ပြည်တယ်ကိုရဘာမှမဘူးနဲ့ခြေထောက်နဲ့လည်း तू ထိမိကပါလိလို့လေဒီလောက်မှာပို့ချောနေတာဟုတ်ပါတော့အဖိုးကတော့မိုက်တယ်နော်ဝါဘယ်လိုကြာတော်လေးနဲ့ပစိုးပြောင်းဝယ်ပြီးပြီးတော့အဲ့ဟာကိုကြီးဘုန်းအစမပြေဘူးတော့ကျွန်ဒီကလေးဆိုတော်တော်ဆိုးတယ်ဟိုခြေတော့ကျွန်တော်ဒီကလေးကစင်တုံခွေးဖြစ်တယ်နော်ပြက်ကန်ကြီးလေးဒါဒီကောင်းသွားတာအတူဆိုရင်ကျွန်တော်ဟိုစကားရကျွန်တော်နောက်တက်လွန်ကြီးလို့တူဆိုရင်ဟိုလုံးလုံးထားနေကျွန်တော်တနာလို့အားနာလို့ဘာဖြစ်တယ်လုံးလုံးဟိုတော့တော့ဟိုဟာနေဟိုကသူမျက်နှာကိုပြန်နေရက်ကိုပူနေမဟုတ်ဘူးလေစောရဘူးအဲ့လိုရောနော်ဘုန်းခုကပဲမှာတတ်ချင်းလေးဆိုလိုက်ဘာဘာစင်းဆိုတတ်ချင်းမဲ့ဆိုလေးပါတာအမတ်တရားပေါ့ဟိုလေဘုန်းတချင်းအမတ်တရားဆိုလိုက်စေရွှေဘုန်းတရခါတော့ကရန်ကုန်လိုင်းပေါ်ယူရန်ကုန်တရခါတော့ကိုရန်ကုန်လိုင်းပေါ်ယူရန်ကုန်တရခါတော့ကိုမန္တလေးကိုပြန်ယူအပြန်ယူတာနဲ့လိမ့်ငယ်ကိုရှိမှာမဟုတ်ဘူးနော်အမင်းဘဝခဏောက်ပါနဲ့ကွာဘုန်းမတစ်ဖက်ကကျမ်းမာရင်းနဲ့ဟာကျွန်တော်အစ်လေးမလား။ဟောဟေးရကျွန်တော်ကိုစီသူဘူနမသာကပေးပါမယ်။ဟေးစီသူလာပါစီကြမ်းထွက်လိုက်တော့ဟာစီဟာစီသူဘူဘာဘူးစီရတာမှန်းလေဒါစီသူဘူမဟုတ်စီချိုသားไอ้ซีจูดาอ๋อเอามาโลหน้าทองนี่ดาจีซันญีเล่ตบอจาเลยตะล่ะญีเล่อ่ะมีนากามาญีเล่โกปิวเรเนี่ยทะชินนี่ซอมยินเนญาชินญาติเรมัมมาเยเนี่ยกุมิเรเลยจอเราออซีเรตู้จีรอเต้ซุกตองตะลุงกองๆไม่ชีเออว่าบิကဲအခုဒါဘုန်းတချင်းလေးဘုန်းကကိုကြီးကပ်တယ်ဟလားပြီးရင်ကျွန်တော်မိတ်ဆက်ပေးစရာရှိပါတယ်အခုသားလေးရအမတရားပတ်တယ်ပြောလည်းမကောင်းဘူးဘယ်လိုပြောကောင်းမလဲရှောင်းနာနေလို့ခဏဝယ်ပြီးကူညီမှာပါဒါဆိုကျွန်တော်ဟိုတယောက်တယောက်ဖေးမှကြာဟုတ်တယ်ဟုတ်တော့ပြီးရင်ဘုန်းတရားကူလို့ပြင်မယ်ဒါပါတချင်းဆိုလည်းဒါပေါက်တယ်တချင်းတွေကအစပြားဆိုလည်းကြီးစားထားကြတယ်တူလောက်ကနေလွတ်လိုက်ပါနော်ရပါတယ်လွတ်လိုက်我打路呗，可以堵上街。他讲你现在是啊，不是？不是，没。他是他来你就随便。不会干。不会妈妈。不会妈妈的。还怎么会呢？妈妈的。ရတဲ့နေတတော်မှန်ဘူးရ
ညောင်ကြီးကြည့်ကြရင်သူ့ကိုကျွန်တော်တခါမလုပ်ဘူလာလို့ရပြီဘယ်ချင်းစုစုကွတ်တည်လဲ။မှန်ညာကောင်းတယ်။သူ့မိတ်တပိဒါ။ဟမ်။ကျွန်တော်မိတ်ဆက်ပြန်ဟာ။ကျွန်တော်တို့ဉာဏ်ပညာဖလဲနေရမှာ။ဒီကျွန်တော်ဉာဏ်ပညာကိုဖလဲလို့ပဲ။ကျွန်တော်ရခြင်းမှုတွေမှာအခုဆိုရင်တပင်မှာရှိရဲ့ညီကောင်တွေမှာမပရမကိခိုင်း။ဟာဘိုးကြီးဦးစင်ညီညက်ဟုတ်ကျွန်တော်ရမ်းချရတယ်မှာပဲမင်းလေးကြီးဟုတ်လုံးကပဲမင်းလေးအမားနေပြီးခေါ်လာပြီးတာကျွန်တော်တို့ဟာတိတ်တသက်မင်းသားအိန္ဒိယနေပြီးတိတ်တသက်မင်းသားနေရာမှာတိ ਊ ဆောင်နေရုပ်ရှင်မင်းသားဘိုးအင်းနဲ့မှာရှိပါတယ်ခင်ဗျာစင်မုံတစ်ချက်တော့ကြွားပြပါခင်ဗျာလာကုန်လေတီဗီကျိုးလဲပါမယ်အင်းညိုက်ကြပါလေဒါတော့ဩရမနဲ့ရရမနဲ့ဟာနုမဒီဇကားထဲမှာပေါ့နော်ဟုတ်ကဲ့တကယ်အိန္ဒိယနိုင်ငံမှာရှိတဲ့အောင်မြင်ဆုံးဇာတ်ကားကြီးဖြစ်ပါတယ်အားလုံးလည်းကြည့်ရပါတယ်အမှန်ရာမလုပ်တဲ့မင်းသားဖြစ်ပါတယ်ခင်ဗျာလက်ကိုတည်တည်ကျေနပ်ပါ Good evening everyone I can speak English so I don't know I think this is the first time I've come to see this show and I really enjoyed the performance and I thinksomeday you all must come to India and show your performance there and I definitely believe that India will also love it somehow our culture our traditions are very close to each other and it's an honor for me to watch this beautiful show and I wish all of you a very good luck so see you soon again maybe one day in India an excellent performance by all of you especially a smallboy he's your son again thank you very much for watching thank you sally aro yan kaun ne no kaun ma de chano lo la de kha ma de chano lo lan si de tabya ma ma kum mwe ne yauk pi do chwe ma de hey ya hey thong na ne saka ye po so a la be oh jesus le tin ma de so da chi chu wa la anu pinya bo no da chano lo anu pinya mo kan ho da ke khan sa pi yo da chano bo တပ္ပတိအာပိတာမသိတဲ့လူတွေကအာပိတာဘယ်လိုဒီကျွန်တော်ဝမ်းသာဖို့ကောင်းလဲဟုတ်ပါတယ်ညီမတို့ပြရတဲ့ဂုဏ်ယူရပါဟုတ်တယ်တကယ်ကိုနော်ဒါအမအောင်လည်းကျေးဇူးတင်ပါတယ်ဒီလာကြည့်ပေးရတဲ့ကျွန်တော်မြန်မာအကောက်တေချာကပြတာပေါ့တာပေါ့နော်အခုကျွန်တော်အခုကပြမယ်ဟိုသာဟိုဟွာရှိရယ်ဟိုအိန္ဒိယတစ်ချင်းလေးကျွန်တော်မြန်မာလိုပြန်ဆိုပြီးကပြမယ်ညီမထွန်စီချင်းလုပ်လိုက်ပါဦးနော်ဟုတ်တယ်ကောင်းတယ်ကိုကြီးရှင်ပြင်းရှင်းပြလိုက်ပါဦးမင်းဘာကောင်းမသိလို့လားကောင်းလေပြောအဲဟိုဒီအိန္ဒိယစောင်းရရှာရခန်းဆိုထားတဲ့ဂျင်လေးစာသန်းအရောကျွန်တော်အိန္ဒိယလိုမရောက်ဘူးလားဒါရဒါရဒါဒါဒါရဒါရဒါဒါဒါရဒါရဒါဒါရှာရခန်းဆိုလေပါနော်ဒီမောင်ဆမွေးနေလားเดมองซ้ําวินะลาเดมองซ้ําวินะลาดูด้วยกาซอลาบาน้าวบอบงลีน้าวบงลีกะลาบงกะลาอะเรเดมองซ้ําวินะลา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 ดูด้วยกาซอลาบาShe zyada Shemu Yekoba
ဒါသူတို့လည်းသိပြီးသားပါဟုတ်တယ်ဒီချင်းလေးကနာမည်ကြီးတဲ့အတွက်ကျွန်တော်ယူပြီးဆိုတာ performance ကိုဒါတသားလေးကိုကျဲတသားလေးလုပ်ပြလိုက်ဟိုနာဝလေးနဲ့တော့ပြီးဟောကြောင့်ကောင်းတော့ပြကြကောင်းမစသည်ဘူးလေခဏလေးကောင်းဟဲ့ဒါလေးကွာသူနိုင်ငံရဲ့ကမွေကလေလူလိုက်ပြီးကဝေလေးတာလေဟဲ့ဟဲ့နာဝတော့ဟဲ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 ့ဟောဟောဟောဘီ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 ဝေရတာနေနေလေဝတ်တူလေဝေလေးတာဝူရောက်ကြရောလည်းလာဟောဘီဒါတော့ဒါလေးဟုတ်တယ်ဖေဖေကမခိုင်းရဘူးဒါတကယ်နိုင်ငံသားလူလာကြည့်ရဲ့ခါမှာသူအနုပညာတိပေါ့ဖေဖေမှားသွားတာမွေကမကောင်းဘူးဟာနုမကဟာနုမကကလေးဦးတက်ပြလိုက်တကယ်ကောင်းတယ်တက်ပဲကြာသွားကလေးဦးမျိုးမျိုးလက်ခိုင်းHey, I'll let you go. Hey! Lavi?ကျွန်တော်တို့ရှိုးရအမွေမှာကြောင်းလဲမှုတစ်ခုအနေနဲ့ဒါအသုံးချခြင်းဖြစ်ပါတယ်ဟုတ်ပါတယ်ခင်သူတို့လည်းသိအောင်ဒါမျိုးလုပ်ပြရတာပေါ့နော်အနုပညာရဲ့ပလဲလေးပါကျွန်တော်မြန်မာရိုးရမှာဆိုရင်ညာဟိုအိန္ဒိယဒိုးလေးပေါ့နော်ဟုတ်ကဲ့ကျွန်တော်မြန်မာဟိုပေါ့ပကံတို့ယူရောစားတာဟုတ်ကဲ့နော်အာကပီဒိုးလေးကြည့်စမ်းကပီလေးအကျွန်တော်ရိုးရပါကျွန်တော်မင်းသားလေးအလဲမဟုတ်ပါဘူး။မ
මෙන්න මිලිට සොනු ඒ නියුග මොනවයි මා මෙන්න මිලි කාය හා නේගාවයි ඔව් නැවයි මෙන්න මිලි දිරු සොනෝ බම් මෝ පිටව ඔව් සද වෙන්නේ දිනා මා දොර ලක නැ සුන නේද ජෝ ෂම් කොනේ නෝ ආ පිය දියා කපි දුරි බකන් නෝ පියුරු සෙන්දලා පිය ජනරෝ ඕදි හල නා ඕදි දුබ ඕදි දුබ ඒ තමියෝ දුබ ලා ඕදි ලා දැන් එක නේ බා ඈ බා පියෝරේ ඕදි ලා චුගේ නේ පාසයි ලේ චුගේ ඔව් චාජි නේ හරි පොසිටිව් මෑ දුර ඕදිදී උමන අදී මො ජනම් සර දුව කරේ බීතුන්ගෙන් ගැස්තිල සම්පා ෂේ ඕදිදී උරේ ගොයනේ තිල සම්පා ෂේ ඕදිදී කොටලේ කොටලේ සෙටි නෙවසේ සෙටි නෙවසේ වැස්සල විමා සෙටි විමා යුගලේ යුගලේ number 1 dilo le swang ni le kap de so la de chano tyaw the ma lou pya chin lo ba da chano tyaw the kap pya ma chai cha sai ma bu ne chano tyaw the di do mu di pyo ne mi kap da di mena le yin ka la no we he ma pyan ga yin kat le mya lo ဒိုလေးနဲ့ပဲကျွန်တော်ဟိုကီရှင်းဆက်ပြစေအပိရပိတမြောင်းကျေးဇူးတင်ပါတယ်တကူရေးစားကောင်းမှုတွေကျွန်တော်မလုံးမလို့ပါဘူးအားလုံးညီလူမျှသူခံစားဖို့အတွက်ညီကောင်းမှုတွေအများကြီးဖြစ်နေပါတယ်ကျွန်တော်တို့ကိုလည်းဟိုပိတ်သက်ကြီးကိုလည်းကိုမြေတားပြန်ဖို့လို့တော့ပြောတော့မှာပါဘူးခင်ဒါပေမဲ့ကျမကြီးကတော့တော်တော်ဆိုးနေတယ်ဘုံလည်းဖြစ်တယ်အကုန်လုံးပေါ့နော်ဟုတ်ကဲ့ဒီကြားမှာဟိုကျွန်တော်မနိုင်တာတော့မဟုတ်ဘူးဟိုတက်နေတယ်တော့ကျွန်တော်စူးစမ်းပေးပါတယ်နေမကောင်းတော့ကျွန်တော်သွားပြီးတော့ခိုင်းတော့မကောင်းဘူး။တောင်းရင်ရေကိုချင်းမစားကျွန်တော်အဲ့လိုမလုပ်ချင်လို့။ຢາດີဦးလို့ဖောက်ပြနေနေတာ။ဟုတ်။တအားကျွန်တော်တကကင်းရမယ်တဘောပဲ။ຢາດີဦးကဖောက်ပြနေတော့လူကမဖောက်ပြဘူး။ကိုမင်းသားမလို့ကိုပြောတာမဟုတ်ဘူး။တကယ်ခေါင်းဆောင်ပြီးသား။တကယ်ကိုခေါင်းဆောင်ပြီးသား။ရှင်တော့လာပြီးစကားလာပြီ။လူတိုင်းပေါ်မှာညာတာထောက်ထားသနာတွေအဖွဲသားပေါ်မှာညာတာထုတ်လဲခေါင်းဆောင်တကယ်ပြီးသားတဲ့မင်းသားပါကိုမင်းသားမလို့ကိုပြောတာမဟုတ်ဘူးကိုငချင်ကိုခေါ်တော့လဲဇွန်ကျိုးမှဆိုးပါလေဇွန်ကျိုးကျိုးပါကျိုးကျိုးပါပြောပြောပြောတနာတိကံဝေဘတော်ရှိတိရှိပါဟောပါကြီးမှုတနာတိကံဝေဘတော်ရှိတနာတဲ့ဆိုတာမိကလေးတယောက်ကို
Tikhan so ra e ma wa. Eh. Oh. Nya da thau shu wa lo. Tharu a lo che tong ja wa kwa. Eh. Oh. Ja ja ma ba. Tu ba da ja. Sa ma sa ka ba. Pai jai wa yi. Nya ne ya. Hey. In order. Me. Me le ta ji ba bi de. အကျွန်တော်ဒီအကလီယာကျွန်တော်ဘာမှမဟုတ်မင်းသမီးကိုအကြောင်းပြခိုင်းတယ်။ဂျန်ပေးတာလား။အဲ့ကိုချင်းရဲ့ဒိုးလေးနဲ့ပဲကျွန်တော်ခီးဆက်ပြသေး။ဒါကျွန်တော်တို့ကိုရီကိုကခဲ့လို့ပဲကျွန်တော်အဲ့ဒိုးလေးနဲ့ပဲမူသုံးပြီးတော့ကျွန်တော်လုံးလုံးပြသေး။ဟာ။ကျွန်တော်အဲ့ဒွန်းတက်တက်ဒွန်းတက်ဒွန်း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 ဘုတ်တူတူကျွန်တော်ကံငါးပေါင်းကတပါတပါတော့ကျူးလွန်နေတယ်ပုဂ္ဂိုလ်တည်တယ်နောက်ပေါ့ကွီနော်ဒါပေမဲ့ကိုကိုတည်တယ်ဆိုတော့စကားကြောင့်မှာခံတာကြောင့်မဟုတ်ဘောနော်ရွှေကတရားဟောလာနားထောင်နေရပါတရားလို့နားမဝမပါတရားသူမဟုတ်ပါဘူးဒါကောင်းပြောကွာဟိုကဒီလိုဖြစ်ဖြစ်ဒီလိုဖြစ်ကံငါးပေါင်းငါးပေါင်းလို့ဘယ်လိုမှဟုတ်ကျွန်တော်တို့ဥမာလေကျွန်တော်တော့ကိုကိုတည်ငယ်တဲ့ဘက်ကထားပါတယ်ရွှေမန်းက
ရွှေမန်းဆိုရယ်စာမုံကြီးကြီးတာဟုတ်ဟုတ်ကဲ့တကယ်ကိုအစင်လာနဲ့လာကြတာဟုတ်မင်းသားတွေပဲဆင်လာမို့လူစုံတော်ကြီးများလည်းဆင်လာနေလာတာလေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခွေပြန်ကြည့်တဲ့အခါမှာဥစုကိန်းစောက်ပြက်လိုက်တာဟာချစ်တယ်လည်းမဟုတ်ဘူးမခါဘူးရှင်မန်းတခဲမှာရှင်မန်းတခဲဆိုတာအခုမပြီးသေးဘူးလေရှင်မန်းတခဲပြီးတခဲသွားကြတယ်ဟုတ်ပါအဖိုးဥစ္စာတွေဖေတို့ကားတယ်ဖေတို့ဟာတွေဦးလေးတို့ကားတယ်ဟုတ်ကဲ့ဦးလေးတို့ဟာတွေကျွန်တော်တို့ကနလေးပေါ့နော်ဦးလေးတို့ဆိုတာကားတာကျွန်တော်တို့ကားတယ်အော်လေအူလေးဆက်ပြီးပါမယ်အဖေဟာဒီဘာတွေရှုံတော့ငါဘာနာတော့အောင်ဒီနားမတော်ညင်ပိတ်ထားဖို့ဗျာရှုံနေတာနည်းနည်းရှင်းလိုက်ပါရှုံနေတယ်မလားအေးအရှင်မန်ဟုတ်တယ်အော်တော်ပေါ်အတီးဝတ်လို့ဒီစကားတွေဟာမျောတဲ့ကျောင်းမှာကျွန်တော်မရှင်းပြောသွားနိုင်တယ်အရှင်မန်အဲ့တော့ကျွန်တော်ကြိုးစားနေပါတယ်ဒါမှမဟုတ်ကျွန်တော်တော့ဗျာဟိုညီလေးမင်းပြောတဲ့ဥစ္စာကြီးပါနေပေါ့အဲ့လိုတော့မြင်နေမြင်ကောင်းပါပဲတူတော့လည်းတယောက်တည်းလို့ရတယ်အင်းအားလေးလေးဦးနှောင်းဝင်အကူကြီးတောင်းရပါဗျာအာဒါတော့သူလာကူညီတာပါကူညီတဲ့ခါကျရင်ကျွန်တော်တို့ကကူညီတဲ့လူကိုမူတည်မကူညီနဲ့ပြောလို့မရဘူးဟုတ်ကဲ့လေးလေးကူညီလိုက်တော့တကယ်ထီရောက်ပါတယ်တသားတော်ဆိုတာဟုတ်ပါအဲ့တော့ကျွန်တော်တို့ကြိုးစားမှုနောက်တစ်ပတ်ကြည့်ကြည့်သေးလက်ခုပ်တန်များနဲ့ကြိုးစားအောင်လားလက်ခုပ်တန်လေးမိုးရွာရနေဘူးနော်မိုးရွာလည်းအိမ်ထဲမှာပဲတည်ပြီးနေတယ်အခုလေကနော်ကလေးဟောဗျာကောနလီကျော်ပြောသလိုဒီပြည့်ရက်တွေရွာရွာပြီးပေါက်ကြစနေမရောတော့နည်းနည်းမိုးတွေကျွန်တော်ခုမှပဲတရင်ကြရတယ်ရိုက်ကုန်ပြီတဲ့ဒီကောင်များလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုမှတရင်ကြရဟိုကော်ဖီတိုက်တယ်ကစားမေးဖောက်တယ်သူလည်းဆွဲပြီးဆွဲလာပဲနော်စေတနာစေတနာနေ့တိုင်းနဲ့ဆောင်ပေးလာပါကျွန်တော်ပေးတဲ့ကိုဟိုကျွန်တော်အလုပ်ပညာကိုဇွဲဆိုင်နေတော့ဟိုပေးတဲ့တွေကိုကော်ဖီတိုက်တယ်တမိုးရလိုက်ဘိုးတိုက်တယ်ဆိုတော့ဟုတ်ပြီလေမဟုတ်ဟုတ်တယ်အဲ့လိုတိုက်တဲ့ခါကျတော့ကျွန်တော်တို့နုပညာလောကလည်းနော်အနုပညာဒီအသေးသေးလေးနော်လာဖြောပြီးနေဆရာတာအိန္ဒိယကနေတော့တကူတကလာပြီးအပိတ်ကြတယ်ဆိုတော့ကျွန်တော်အဲ့ဦးသားအလတ်ချင်းဒီမှာနပါထွက်တဲ့ချိန်မှာကျွန်တော်အိန္ဒိယမင်းသားလေးပေါ့လက်ဖေးတွေကျွန်တော်တို့ကဒါမြေတားလက်ဆောင်နဲ့တိုက်တာ तू ကအင်္ဂလိပ်လိုပြောတယ် This is tough in the last အဲအတိတ်ပဲရတော့ဒါပါမဟုတ်လည်းမပါဘူးတဲ့ तू ကမင်းစိုက်ပေးလိုက်ပါလားရှင်မန်းတပေလည်းမင်းစကားနဲ့ကျွန်တော်ကြက်တည်သုံးနေတယ်ဆက်ကလုံးနဲ့မျက်နှာရင်းနဲ့ဒါကြောင့်လို့အားလုံးได้นบีกะยาทุสงยาเยพี่สลิสยาอุปองยาลงมารออทุสงยาเยพี่ทาวซิเมอทุสงยาเยพี่ทาวซิเมWe'll be right back.
ာလုံးချမ်းသာချမ်းသာရေးခင်းတဲ့ကိုပခုံးရင်းရှင်အခမ်းအနားတွေအထူးစီစဉ်မြို့တော်ချက်ပြီးတက်ပြီးထွန်းသွေးတနင်္ဂနွေလုံးအားလုံးကြောင့်ချမ်းသာကြပါစေခင်ဗျာအားလုံးစပါရဲ့